Okay ဒီနေ့ပြပြမှာကတော့ hormone စစ်ကြောင်းပြပြမှာဖြစ်ပါတယ်ဆိုတော့ဒီ graph လေးကိုအရင်ကြည့်မယ်ဆိုလို့ရှိရင်အခု0မှာပေါ့နော် bleeding လို့ရေးထားတယ်28မှာလည်း bleeding လို့ရေးထားတယ်ဒါက menstrual cycles ရဲ့ day တွေကိုပြောတာဖြစ်ပါတယ်ဆိုတော့ bleeding လို့ရေးထားတဲ့နှစ်ခုက menstruation နှစ်ခုပေါ့နော်ဒီအလေက14ရက်နေ့က ovulation ဖြစ်တဲ့ရက်ကိုပြောတာဖြစ်ပါတယ်ဆိုတော့ပုံထဲမှာဆိုရင် menstruation ရက်ကို label ထိုးပါဒါမှမဟုတ် graph မှာတွားရေးပါဆိုရင်ဒီ28ဒါမှမဟုတ်0မှာရေးလို့ရတယ် ovulation ဆိုရင်ဒီ14အလေတဲ့မှာရေးလို့ရတယ်ပေါ့နော်ဆိုတော့ဒီ14ရက်နေ့မှာဘာဖြစ်လဲဆိုရင်ပထမဆုံး estrogen ကအမြင့်ဆုံးဖြစ်တယ် estrogen အမြင့်ဆုံးပြီးသွားပြီဆိုရင် FSH နဲ့ LH မှာကအလေမှာ LH ရှိတယ်အောက်ဆုံးမှာ FSH ရှိပါတယ်နောက် progesterone ကတော့နောက်ဆုံးမှာထွက်တဲ့အကြောင်းကိုနောက်ဆုံးရောက်သွားမယ်နောက်အဲ့မှာpregnancy မဖြစ်ဘူးဆိုလို့ရှိရင်အောက်ကျသွားမယ်အဲ့လိုပုံစံမျိုးလေးရှိပါတယ် graph ကပေါ့နော်ဆိုတော့သွားတဲ့ပုံစံမှာ FSH နဲ့ LH နှစ်ခုဒီ pituitary gland ဆိုတဲ့ဒီအုံနောက်မှာဒီအောက်နားမှာရှိတဲ့ gland လေးကနေထုတ်တာဖြစ်ပြီးတော့ estrogen ရဲ့ progesterone ရဲ့ဆိုတဲ့ဒီ hormone နှစ်ခုကကျတော့ ovaries ကနေထုတ်တာဖြစ်ပါတယ်ဆိုတော့သူရဲ့လုပ်ပုံလုပ်နည်းလေးကကျတော့အခုဒီ FSH ပေါ့နော် FSH ကနေပြီးတော့molecule လေးတွေကို mature လုပ်တဲ့ဟာကို FSH လို့ခေါ်တာပေါ့နော်ဆိုတော့အဲ့လိုမျိုး mature act လုပ်ပြီးသွားပြီဆိုရင်သူကဘာကိုသွားပြီးတော့ stimulate လုပ်လဲဆိုရင် estrogen ကို stimulate လုပ်တယ်အဲ့တော့အခုဒီ estrogen လေးကိုဆက်သွားကြည့်အောင် estrogen ထွက်လာပြီဆိုလို့ရှိရင်အဲ့ estrogen ကဘာသွားလုပ်လဲဆိုတော့ uterus line မိန်းကလေးတယောက်ရဲ့ uterus line တွေမှာ thicken သွားလုပ်တယ် thicken လုပ်တယ်ဆိုတာက blood vessels တွေနဲ့များများပြန်ပြီးတော့ဖြည့်ထားရပေါ့အစာတွေယူလို့ရအောင်လို့ဆိုပြီးတော့ဒီ uterus line တွေမှာတခြား support လုပ်ပေးထားရပေါ့အဲ့ဒီဟာကနေပြီးတော့ estrogen hormone ကဘာဆက်လုပ်ပေးသေးလဲဆိုလို့ရှိရင်ဒီ FSH ကသူ့ကို stimulate လုပ်လိုက်တာ right but သူရဲ့ estrogen ကကျတော့ negative feedback to FSH အဲ့တော့သူက estrogen ရပြီဆိုရင် FSH ကို short ချမယ်သူ့ကို negative feedback ပေးမယ် positive feedback to LH LH ကို positive feedback ပြန်ပေးမယ်အဲ့တော့ estrogen ကဘာကို stimulate လုပ်လိုက်လဲလို့ပြောလို့ရတယ်ဆိုတော့ LH ကိုပြန်ပြီး stimulate လုပ်လိုက်တယ်အဲ့တော့ LH ရသွားပြီဆိုတော့ LH ကဘာစဖြစ်လဲဆို ovulation စဖြစ်တယ်ပေါ့နော် ovulation period ဆိုတာက pregnancy accept လုပ်လို့ရတယ်ဆိုရယ် state ရောက်သွားပြီပေါ့နော်ဒီမှာမှသူကဘာဆက်လုပ်ပေးလဲဆိုလို့ရှိရင် help produce progesterone ကို stimulate ထပ်လုပ်ပေးရအဲ့တော့ဒီရောက်သွားပြီ progesterone ရောက်သွားပြီဆိုရင် progesterone ကဘာလုပ်ပေးလဲဆိုတော့ lining ကို maintain လုပ်ပေးရအဲ့တော့ lining ကိုဆက်ပြီးတော့ထိန်းထားပေးတယ် uterus lining ကိုထိန်းထားပြီးတော့ဒီနှစ်ခုလုံးကို negative feedback ပေးတယ် FSH နဲ့ LH ကိုမထုံးနဲ့တော့သူရောက်သွားပြီဆိုပြီးတော့ feedback ပေးရပေါ့အဲ့တော့ cause menstruation ဆိုတာသူက cause တာမဟုတ်ဘူးပေါ့နော်အဲ့တော့ပြောမယ်ဆိုလို့ရှိရင် carry progesterone နဲ့ထွက်သွားပြီအဆင်ပြေနေပြီဆိုတဲ့အချိန်မှာဒီ egg လေးကိုလာပေါင်းမယ် sperm မရှိဘူးအဲ့တော့ pregnancy မဖြစ်ဘူးအဲ့လိုဆိုလို့ရှိရင် progesterone တွေကကျသွားမယ် rate ကprogesterone ကျသွားပြီဆို uterus lining ကိုမထိန်းနိုင်တော့ဘူးအဲ့တော့မထိန်းနိုင်တော့ဘူးဆိုလို့ရှိရင် uterus lining က full ဖြစ်သွားမယ်အဲ့တော့အဲ့ဒါကိုဒီသွေးထွက်လာတဲ့ menstruation လို့ခေါ်လိုက်တယ်ပေါ့နော်